ကဲဒီနေ့တော့မျှော်နေတဲ့ဖုန်းလေး finally ရောက်လာပြီပေါ့နော်တခြားဖုန်းတော့မဟုတ် Xiaomi ရဲ့ CV3 ကိုကျွန်တော်ဒီနေ့ unboxing လုပ်ပေးမှာပါ။ဆိုတော့ဒီနေ့နေ့လေးရောက်တယ်ခုနကတည်းကရိုက်ဖို့လုပ်နေပေမဲ့လည်းကျွန်တော်အိမ်ကအပေါ်ဆုံးတက်ဖြစ်နေတော့မိုးတန်နည်းနည်းတော့ဒီဗီဒီယိုမှာပါရင်ခွင့်လုပ်ပေးပေါ့နော်။ဆိုတော့ကျွန်တော်ဒီနေ့ unboxing လုပ်ဖို့အတွက်ကျွန်တော် review ယူနေကူညီပေးထားတာတော့ကိုလာထွန်းဦးကနေပြီးကူညီပေးထားတာပါ။ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူမင်းငင်းချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာလည်းတက်တွဲပေးထားပါတယ်။ဒီအောက်က profile ပုံမှာပါတဲ့ဒီကိုလာထွန်းဦးစီမှာတွားရောက်မင်းငင်းဆုံးဆောင်ဝယ်ယူလို့ရပါတယ်။ဆိုတော့ဒီဖုန်းကအခုဟိုမှာကုမ္ပဏီကထွက်ထွက်ချင်းလူဝယ်နေရတဲ့အချိန်ဆိုတော့12သိန်းဝန်းကျင်တော့ရှိခဲ့ပေါ့နော်ဈေးတော့များတယ်။ဆိုတော့လက်ရှိချိန်မှာတော့ဒါချက်ချင်းအရင်ကင်ကျင်ပြီဆိုတော့သူတွေလောက်ပဲဝယ်ရင်တော့တန်မှာပေါ့နော်အကယ်၍ကိုကစောင့်နိုင်သေးရဲ့ဆိုရင်တော့ကျွန်တော်ထင်ဒီထက်ဈေးတော့နည်းနည်းကျဖို့ရှိရဲဆိုတော့ဘာရောင်လဲဘာလဲတော့မသိဘူးဘာလို့လဲဆိုတော့ဒီမှာတောက်လျှောက်အကုန်ရေးထားတာတွေကတရုတ်စာတွေပဲတရုတ်စာတွေပဲဆိုတော့ကျွန်တော်မသိပေါ့နော်အဲ့တော့ကျွန်တော်ဒီကြော်ညာလေးပြီးရင် unboxing လေးစလိုက်တာပေါ့အဲ့ဒီရှင်ဝေရောတဲ့ကဘာတိတန်ရှင်ဝေရင်းနဲ့ချွေးနဲ့လို့ထွက်ချင်းမှာသုံးစားပုံမူကာဝယ်ပြီးလို့ဂျုံချင်းမှုအပြည့်ပဲပေါ့အဲ့ဒီရေမွေးရောအစ်ကဘာတိတန်ရေမွေးရနဲ့အကောင်းဆုံးကာဝယ်နိုင်မှုကဲစဖောက်မယ်ဘာကြောင့်ဖြစ်မလဲကျွန်တော်ဝတ်ထားတာပါပယ်ဆိုတော့ကျွန်တော်ပါပယ်လို့မှန်းထားတယ်ပေါ့နော်မှန်မလားမှားမလားတော့မသိဘူးဆိုတော့ဘာကြောင့်အယောင်စိတ်ဝင်စားလဲဆိုတော့ Xiaomi ရဲ့ CV series က main ကလေးတွေကို target ပို့ထားထားတယ်နောက်ပြီးတော့အယောင်တော်တော်လေးဒီတစ်ခေါက် design လှအဲ့တော့အစားအဖွင့်ကျွန်တော်တို့ဒီမှာမြင်ရတာကအမှန်ငယ်ဒီလိုလေးပြင်တော့ပုံမိုက်ပါဗျာတိတာဒီလိုဖွင့်လိုက်တဲ့အချိန်မှာ Xiaomi CV ဆိုပြီးတန်းနေရဟိုဒီလိုပုံစံနေရအသိနည်းနည်းဖြည့်ကျဲတယ် Okay အဲ့တော့ဒီမှာဆိုဒီမှာဖုန်းပေါ့နော်ဖုန်းကတော့အာဒါ mint green ပေါ့နော်ဆိုတော့ mint green လဲထောက်လာပြီးမှကြည့်မယ်ဗျာပြီးတော့သူ့မှာဒီ 67 watt adapter ပါလာမယ်တခြားဒီမှာ type A to type C ဂျိုးတဂျိုးပါလာမယ်ဆိုတော့ဒီဘူးထဲမှာပါတာတွေကတော့ဒါအကုန်ပဲပေါ့နော်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်အဓိကပြောရမယ့်အချက်ကဟိုဒီ selfie camera ဘိုင်းရှိမယ်နော်ပြီးတော့ performance ဘိုင်းကတော့ကျွန်တော်ဒီနေ့ပြောတော့ပြောချင်တယ်ပြောချင်တဲ့အချိန်မှာကျွန်တော်အခုမှ packing ဖောက်မှာဖြစ်တဲ့အတွက်ဘာမှမသိသေးဘူးပေါ့နော်ဘာလို့လဲဆိုတော့သူ့မှာသုံးပေးတဲ့ဒီ Dimensity 8200 Ultra ပေါ့နော်အဲ့ chip ကတော်တော်လေးအဲသူတို့ Xiaomi နဲ့ဒီ time MediaTek နဲ့ဒီ collaboration လုပ်ပြီးတော့ upgrade လုပ်ထားတာလေးရှိရယ်ပေါ့နော် performance overclock လုပ်ထားတယ်နောက်တစ်ချက်ကကျွန်တော်တို့ဒီကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့ ISP ဘိုင်းကိုပိုကောင်းအောင်လုပ်ထားရလို့ပြောရပါတော့။ Okay အဲ့တော့ကျွန်တော်စဖောက်ကြည့်မယ်။ဖုန်းလေးကပပလေးပဲ။ဟောကာဘာပါမပါအောင်ကျွန်တော်မကြည့်လိုက်ရအောင်ပေါ့နော်။ဟွာ။ကျွန်တော်လေဒီအနောက်ဘက်ကိုထင်တာလေ။ဟိုဘယ်လိုပြောမလဲ။ Texture ပါတဲ့ဟိုခက်အီအီပုံစံဒီဇိုင်းလေးလို့ထင်တာပေါ့နော်။ဒါပေမဲ့သူက glossy လုံးဝဆန်တဲ့ဟာကိုမှတူတုံးကာလာပေါ့နော်ဒီအောက်ဘက်ကနည်းနည်းပိုအစိမ်းရင့်အစိမ်းရင့်လည်းမဟုတ်ဘူးအစိမ်းနည်းနည်းလေးပိုရင့်တဲ့အစိမ်းအဲခဲအောင်ပန်းနည်းရောက်တဲ့အစိမ်းနှစ်အောင်ပေါင်းထားတယ်ဆောင်းလှတယ်အဲ့တော့ကျွန်တော်ကာဘာပါမပါကျွန်တော်တစ်ချက်ပြန်ကြည့်လိုက်ရင်ဘာလို့လဲဆိုတော့ဖုန်းကကင်ရအရန်ပါနေရယ်အရန်ပါနေဆိုတာကအဲ့လောက်ပါလို့ရင်လည်းနည်းနည်းချိန်ကြတုတ်ကြပါ냐ပါတော့ပါမှာထင်တာပဲပါမှာပါဆိုကာဘာလေးပါရယ်โอเค nice ဆိုပေါ့နော်ဒီစော်ဒီမှာ Xiaomi ရဲ့ကာဘာလေးကြမယ် review လုပ်ဖို့အတွက်ကာဘာမတက်ဘဲနဲ့နှစ်ရက်လောက်ကြာကြည့်ပြီးတော့မှတောက်လျှောက်ကာဘာပြန်တက်အဲ့လိုပဲသွားမှာပဲအဲ့တော့ဒီဇိုင်းဘိုင်းလေးပဲပြန်ဆက်ရအောင်ဒီဇိုင်းဘိုင်းလေးပဲပြန်ဆက်အောင်ဆိုတော့ဒီခါလေးဒီမှာပါဝါတော့ဖွင့်ထားလိုက်မှာပေါ့နော်ဖုန်းကစပြီးတော့သတိထားမိတာလေအနောက်ဘက်က glossy ဖြစ်ပေမဲ့လေအရင် slippy မဖြစ်ဘူးလက်ထဲမှာသူ့ဒီ wick ကျင်းတဲ့အခါကျတော့ကန်ရတာတော်တော်လေးကောင်းတယ်နောက်တစ်ချက်ကသူဒီနေ့ upgrade လုပ်လာတဲ့အထက်မှာ stereo speaker ဖြစ်သွားပြီပေါ့နော်။ဒါပေမဲ့အပေါ်ဘက်မှာ dedicated speaker grade တော့မဖောက်ထားဘူး။ကျွန်တော်စဉ်းစားလို့မရတာကအဲဒီအပေါ်ဘက် bezel တော့နည်းနည်းလေးထူထားတယ်။ဘာကြောင့်လဲဆိုတော့အကယ်၍ဒီ bezel သာမရှိရင်သူဒီ earpiece speaker ကိုနည်းနည်းပိုကြီးကြီးထည့်ဖို့ကတိတ်အဆင်ပြေမှာမဟုတ်ဘူးပေါ့နော်။အဲ့ဒီအတွက်ကြောင့် stereo speaker မဖြစ်နိုင်ဘူး။ဒါပေမဲ့သူက stereo speaker ရအောင်ထည့်ပေးတာဆိုတော့နည်းနည်းပိုပြီးတော့စိတ်ဝင်စားပါပေါ့နော်။အဲ့ဒီအတွက်ကြောင့်ဒီမှာတိတာဝါးတဲ့ချက်ကတော့ဒီအပေါ်ဘက်က bezel ကနည်းနည်းလေးထူသွားတယ်ပေါ့နော်။ပြောတော့ကြောဘကဒီကင်မရာအဝိုင်းပုံက personally စင်တာမှာထားမယ်ဆိုရင်တော့လက်ညှိမယ်ဒါပေမဲ့သူတို့ကဒီလို downgrade ပေးတဲ့အခါကျတော့ကျွန်တော်လက်တင်လို့အဆင်ပြေသွားတယ်ဒါပေမဲ့ဟိုကျွန်တော်အဝိုင်းထက်ဆိုင်ကြာ4000နည်းနည်းကြာတဲ့ကင်မရာပုံစံကင်မရာ၄ယောက်မနစ်က CV2 ရဲ့ကင်မရာ၄ယောက်လေးတော့ပိုကြိုက်တယ်ဒီဘေးဘက်ကအယောင်လေးအကုန်လုံးကလည်းသူအစိမ်းအောင်လေးပဲ mint green ပေါ့နော်သူ့အခေါ်ကတော့ mint green လှတယ်ဗျာတော်တော်လေးကိုလှတာပါဒီမှာပေါ့နော်ငင်းတဲ့အတိုင်းပဲတော်တော်လှတာပါ
အဲ့တော့ကျွန်တော် setup လေးတစ်ချက်လုပ်ကြည့်ရပါဘော One eternity later Okay ဒီတစ်ခေါက်ကတော့ setup ကတော့တင်းတင်းမြန်မြန်ပဲပြီးသွားပြီပေါ့နော်ဆိုဒီမှာသတိထားမိကြလိမ့်မယ်လို့ထင်တယ်သူအရှိပဲ front camera dual camera ပေါ့နော်ဒီ dual camera မှာသူက 32 megapixel video wide lens နဲ့ ultra wide lens lens နှစ်ခုကိုသုံးပေးထားတာပေါ့နော်ဆိုဒီဟာက main clip တွေတော့ဘယ်လောက်တောင်အသားပေးထားလဲသိသားတယ် selfie camera ကို camera နှလုံးထည့်ပေးထားတဲ့အချက်ကတော့စိတ်ဝင်စားကြပဲကျန်တာလေးကတော့အများကြီးပြောစရာမရှိဘူးပြအခုကြည့်ရတဲ့လောက်ကတော့ဒီ display ကလည်းကျွန်တော်တို့ဒီမှာဒီမှာ display ကို Xiaomi phone အဲ setting ကနည်းနည်းဟိုရှုပ်ကိုရှုပ်တာ Okay display ပြီးတော့ဒီမှာသူ refresh ကသူ default ထားတာပေါ့နော် custom ဆိုရင်ကျွန်တော် 120Hz နဲ့ 60Hz နှစ်မျိုးရမှာပေါ့နော် 90Hz option လေးပါပေးထားရအောင်ပိုကောင်းမယ်ဒါပေမဲ့သူ့ရဲ့ default ကဘာလဲတော့မသိဘူးပေါ့နော်ဒီ 90Hz ပါအလုပ်လုပ်လား AI HDR enhancement လေးပါညာပါတယ်ဆိုတော့အခုလောလောဆယ်ကြည့်ရတော့ကတော့ဒီမှာ wallpaper ပြောင်းသွားတဲ့အခါမှာ color ကတော့တော်တော်လေးမိုက်တယ် brightness brightness ကလည်း 1500 nits okay လုံးတော့ပါတယ်ဆိုတော့ selfie ရိုက်ဖို့နဲ့အဲဒီ camera ဆမ်းမယ်ပြီးတော့ကျွန်တော်တို့ဒီ audio လေးနည်းနည်းဆမ်းမယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီ camera ဘိုင်းလေးကိုအရင်ဆမ်းကြည့်လိုက်အောင်ဆိုတော့ camera ဆမ်းဖို့အတွက်ကျွန်တော်ဒီမှာဒါကိုယူလိုက်ရပါတော့ဒီ studio light ထဲမှာဆမ်းရတော့အများကြီးတော့တိတ်တော့အားရနေမှာတော့မဟုတ်ဘူးကျွန်တော်ဆမ်းရတာကိုပြောပါတယ်ဆက်တာတန်လေးကြိုက်ပေါ့ nice မဆိုးဘူး color ရေမပြောင်းပြစ်လိုက်ဘူးဒီမှာလေ color အရင်မကွာတော့ color မိုက်လောက်တယ်ဒီခေါက်တော့မဆိုးဘူးပဲသူ့ဆက်တာတန်လေးချစ်စရာလေးကင်မရာဒီတစ်ခေါက်တော်တော်ကောင်းလာရဲ့ထင်တယ်။ဒီမှာစနေသိန်းနဲ့ဖုန်းပြသွားတဲ့အခါကျတော့ကင်မရာကတော့အထိုက်လျောက်တော့ကောင်းတင်ပါပြီ။ဒါပေမဲ့တစ်ခုရှိတာသူ့မှာဒီနောက်ထပ်ဆန်ဆာတစ်ခုက ultra wide ကဲနောက်ပြီး macro ပေါ့နော်အိမ်မကပစဲအဲ 115 degree point of view လောက်မသိဘူး။ point of view ultra wide ကဲနောက်ပြီးဒီ 2 megapixel macro လဲဆိုတော့ဒီဆန်ဆာ၃မျိုးပေါ့နော်တယ်လီမပါတာလေးကတော့တခြား Oppo Reno ဟိုတလောက်ထွက်တဲ့ Reno 10 Pro လားအဲ့ဒါနဲ့ရှင်းမယ်ဆိုတော့သူနည်းနည်းလေးအဲ့နေရာမှာအားနေတော့မလားမသိဘူးပေါ့နော်။ဆိုတော့ main sensor ဆန်းပြီးသွားပြီဆိုတော့ကျွန်တော် selfie လေးတစ်ချက်နည်းနည်းလေးဆန်းကြည့်အောင်ပေါ့နော်သူ့ရဲ့ selfie ကနှစ်မျိုးပေါ့နော် okay ကျွန်တော်ဒီမှာ Xiaomi CV ရဲ့တရုတ်လိုရေးထားတယ်ပြအဲ့ဒါဘယ်ဟာဘာလဲတော့ပုံမှန်အဖြစ်ကျွန်တော်အဲ့လိုဖွင့်လိုက်ပြီဆိုရင်ပါတက်တာကတော့ကျွန်တော်ထင် duty effect အဖွင့်နဲ့အပိတ်တာ HDR အဖွင့်ပိတ်တာမသိဘူးပေါ့နော်တခုကိုရွေးပြီးလိုက်မယ်ပြ haptic လေးလေးမိုက်တယ်ဆို okay ဟာဟုတ်တာ duty check ကတော့ကြောက်စရာကြီး okay original ပြန်ထားလိုက်ပြီဒါ 0.8 အပြင် 0.6 ထိရတယ် ultra wide ကချက်စင်သူ့ ultra wide ကတော်တော်လေးမိုက်တာပဲအကြေကွာဖုန်းနဲ့ vlog ပိုင်းလာရိုက်တဲ့သူဆိုရင်တော့ဒီကလေးကိုသဘောကျမှတင်တယ်ဒါပေမဲ့တစ်ခုနှစ်ခုကျွန်တော်နှစ်ခုအောင်တော်တော်ပြောင်းသွားတယ်ဆိုတော့ကျွန်တော်တခြားဘက်ကိုဆက်လိုက်အောင် stereo speaker အနေထားပြလို့ရှိမယ်ဒီမှာ sound favorite ဆိုတော့ဒါကတော့ကျွန်တော်အခုလောလောဆယ်မှာ copyright ဘာညာရဲ့ကြောင့်ကျွန်တော်လည်း network တန်းချိန်ကြာသွားမှာဆိုလို့သူ့ရဲ့ ringtone ပဲဆန်းလိုက်မှာပေါ့နော်။mono speaker ဟာmono speaker Jason arena မှာနေပြီပေါ့နော်ဆိုတော့ Jason arena မှာ studio speaker ဆိုပြီးရေးထားတယ် mono speaker ပါဆိုတော့ကျွန်တော်လည်းခုန studio speaker ထင်ပြီးဒီပါစဲကြီးတဲ့ဟာကိုလက်ခံခဲ့ရပါတော့ဒါပေမဲ့တကယ်တော့သူပါစဲကြီးရတဲ့အကြောင်းရင်းကဒီ camera module ကြောင့်ဖြစ်နေမယ်လို့ထင်တယ်ဆိုတော့ damn မနေ့က CV2 ရဲ့ dual point ကိုသူတို့ upgrade မလုပ်လာနိုင်ဘူးပေါ့နော်ပြီးတော့ battery က 4500 mAh ပါလာမယ်ဒါကိုအသုံးမဟုတ်ဆိုရင်ခုန 67W ဆိုတော့ 4500 mAh ဆိုတာကနည်းနည်းလေးတော့စောင့်ကြည့်ရတယ်မယ်တိုးတော့ damage 8200 ultra ရဲ့ဒီ architecture 4 nanometer architecture ဖြစ်တဲ့အတွက် battery efficient ဘက်မှာပြန်ပြီးတော့ coverage ဖြစ်မလားဒါတော့ review လုပ်ရင်တော့သိရမှာပေါ့နော်ဆိုတော့ general ဘက်မှာတော့ဘာမှတိတ်အများကြီးပြောစရာမရှိဘူးဘယ်နှစ်က CV2 ရဲ့ဆက်စာဖြစ်ထိုက်တဲ့ phone တလုံးဖြစ်လဲဖြစ်လာတော့တယ်ကင်မရာဘက်တော့ကျွန်တော်ဒီနေရာမှာအားမခံလို့ရတဲ့အချက်က main sensor ကတော့တော်တော်လေးကောင်းပါတယ်ပြီးတော့ design ကတော့ရေလဲလှတယ်
လက်ရနည်းနည်းလေးထင်တယ်နည်းနည်းလေးပေါ့နော်ဒါပေမဲ့အရင်တည်တာနေလက်ရထင်တဲ့ပုံစံမျိုးတော့မဟုတ်ဘူးဆိုတော့ကာဗာတက်ကြည့်လိုက်မယ်တစ်ချက်ကဲဟန်ဖီတဲ့ကျွန်တော်ဘယ်ဖုန်းကိုသွားသတိရလဲဆိုတော့ Nova 10 Pro တောင်ပြီပေါ့နော် eye cap display နဲ့အခုလက်ရှိအဖေကိုင်းနေတဲ့ဖုန်းအိုက်ကောင်လေးနဲ့ကိုင်းရတဲ့ဟန်ဖီတော်တော်လေးသွားတူတယ်ဒီ width ကိုကျင်းပေးထားတာလေးကတော်တော်မိုက်တယ်ဩ Google service ကတော့ဘာမှဟိုင်းဘာဖြစ်တာစိတ်ပူစရာမလိုလောက်ဘူးထင်တာပဲကျော်ဒီမှာတစ်ခါလဲကျွန်တော်စစ်ပေးလိုက်ပါမယ်ဟုတ်ချိန်မှာအရန်အသေးအတန်ဝယ်ခြင်းနဲ့တူလဲရှိကောင်းရှိလိမ့်မယ်ပေါ့နော်ဆိုတော့အဲ့လိုလူအစင်ပြန် Google service အခုတည်းကရနေပြီလားဘာညာဆိုတော့ဒီမှာbasic Google service default on ပေးလိုက်ပြောเนาะ so okay အဲ့တော့ channel ဘက်မှာဘာမှတော့ပြောစရာမရှိဘူးကျွန်တော်တခုလေးပဲ mention ထပ်လုပ်ပေးချင်တာဟာကျွန်တော်ဒီဖုန်း review unit ကူညီပေးတဲ့ကိုလာထုံးကဒီမူဆယ်မှာသူဖုန်းဆိုင်လည်းရှိပါတယ်အောင်မူဆယ် mobile ဆိုင် mobile ပေါ့เนาะ mobile ဆိုင်ဒီဇိုင်းလည်းရှိပါတယ်ဆိုတော့စိတ်ချလက်ချမှာလို့ရပါတယ်ကျွန်တော်လည်းကျွန်တော်ရဲ့ page နဲ့ရင်းပြီးတော့အမခံပေးထားတာပါဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးလို့ကျေးဇူးတင်ပါတယ်ဆိုတော့ဒီ Xiaomi CV 3ကတော့ Xiaomi CV 2ရဲ့ဆက်ဆက်စားဖြစ်တင်ရလားဖြစ်ထက်ရလား Xiaomi ဒီဒီဇိုင်းပို့ထားသွားတာတခုနဲ့ပဲ CV 2ထက်ဒီ CV 3ကိုဝယ်တင်ရလားဆိုတာတော့ကျွန်တော်တို့ review ကြရင်ပြန်တွေ့ပါမယ်